Hello ဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော်အမြင်နဲ့အားပေးတဲ့ဗလာသားတွေအတွက်အသုံးဝင်မဲ့စကီးလေးတစ်ခုဖြစ်တဲ့ acceleration ပတ်ရဲ့အခက်အခဲဒီတစ်ခုအကြောင်းရှင်းပြပေးမှာဖြစ်ပါတယ်။ဒီလိုဆိုကျွန်တော်တို့သုံးမဲ့ပနေရမှာတစ်ခုလုံးရှိဖို့လိုရတယ်ဗျ။အဲ့တော့ကျွန်တော်အနေပါလေးဆက်ပြပေးမယ်နော်။ကျွန်တော်တို့ဗျ acceleration ဘက်ကသုံးရတာအများလို့လည်းအဓိကကတိုင်မီပဲဗျ။တိုင်မီကအဓိကပဲဗျ။ကျွန်တော်တို့သုံးမယ်ဆိုရင်လက်ကလုံးကိုဖိထားမယ်ပြီးကိုလိုချင်တဲ့ဘက်ကိုတစ်ချက်ဆွဲဗျာ။ကျွန်တော်အောက်ဆိုရင်အောက်ကိုတစ်ချက်ဆွဲလိုက်တော့အပေါ်ဆိုရင်ပေါ်တစ်ချက်ဆွဲအဲ့လိုပုံစံနဲ့လိုက်လို့ရတယ်ဗျာပြီးလို့ရှိရင်ကျွန်တော်တို့ကက်ဘီရိုင်းသုံးမယ်ဆိုရင်ကျွန်တော်တို့ဒီတဲ့တဲ့အနေထားမှာသုံးလို့မရဘူးဗျဥပမာကျွန်တော်ရှင်းပြမယ်ကျွန်တော်တို့ကဒီအပေါ်တောက်ကိုကန်မယ်ဆိုရင်ကျွန်တော်တို့ရဲ့မျက်နှာမူရဗျာဒီအောက်ဘက်ကိုမျက်နှာမူရပါဗျာအဲ့လိုမျိုးကျွန်တော်အပေါ်တောက်ကိုကန်မယ်ဆိုရင်အောက်ကိုမျက်နှာမူတစ်ချက်ကောက်အဲ့လိုပုံစံနော်ဒီတော့ကောက်ပြမယ်နော်ဒီကကျွန်တော်အောက်ဘက်ချမ်းကိုကန်မယ်ဗျာအောက်ဘက်ချမ်းကိုကန်မယ်လို့ကျွန်တော်အပေါ်မျက်နှာယူမယ်တစ်ချက်ဖိတ်မယ်ကန်အဲ့လိုပုံစံနဲ့ကျွန်တော်တို့ကိုရှုလို့ရပါတယ်ကဲအားလုံးပဲအစီအစဉ်ပေးလို့ပြောလိုက်ပါတယ်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ပါမယ်ကျွန်တော်ရဲ့ TikTok အကောင့်လေး YouTube အကောင့်လေးကိုလည်း follow ပေးကြပါဦးအားလုံးပဲကျေးဇူးပါ